ဘုရားတကယ်ကျွန်မအင်္ဂလိပ်လိုပြောရတယ် You have a great expectation မင်းကမျှော်လင့်ခြင်းကြီးကြီးမားမားရှိရလို့ပဲဒါပေမဲ့မလုံလောက်သေးဘူးလေဘုရားကကျွန်မကိုပြောလေဆို You need to have a great faith not a great expectation လို့ဘုရားပြောတယ်မျှော်လင့်ခြင်းကြီးကြီးမားမားရှိတာနဲ့မလုံလောက်သေးဘူးယုံကြည်ခြင်းကြီးကြီးမားမားရှိဖို့လိုတယ်ငါသမီးလို့ဘုရားပြောလာကျွန်မတို့တခါလေကြာရင်မျှော်လင့်တယ်ကိုရောဟိုဖြစ်လာဖို့ရန်အတွက်မျှော်လင့်တယ်ဒါပေမဲ့ကျွန်တော်တို့မှာမျှော်လင့်တိုင်းယုံကြည်တာမဟုတ်အကျွမ်းမျော်လင့်ရင်းနဲ့မောနေတဲ့လူတွေအများကြီးပဲကျမလိုပေါ့မျော်လင့်နေကိုတော့ဒါပေမဲ့ဘယ်တော့ဖြစ်လာမလဲမသိဘူးဆိုရင်မောနေဒါပေမဲ့ယုံကြည်ခြင်းကဘာလဲဆိုလို့ရှိရင်လေမျော်လင့်တာမဟုတ်အခုပင်လေငါဟာအဲ့ဒီလူဖြစ်နေပြီလို့ကိုယ့်ကိုမြင်ခြင်းဖြစ်တာမျော်လင့်တဲ့အရာတွေအခုဖြစ်နေပြီလို့အထဲထဲမှာယုံကြည်နေခြင်းအာမင်မမြင်သေးသောအရာတို့ကိုသိမှတ်စွဲလန်းခြင်းအကြောင်းဖြစ်တယ်မမြင်ရတဲ့ဝိညာဉ်ရနေပဲဖြစ်နေမြင်ရတဲ့ ਨੇ ပယ်ဆိုအခု physical wall မှာပဲကျမရှင်တန်တာမဟုတ်တော့မမြင်ရတဲ့ဝိညာဉ်ကြီးက ਨੇ ပယ်မှာကျမကမြင်နေပြီကျမမှာရှိနေပြီကျမမှာရောက်နေပြီအဲ့ဒီဘဝထဲမှာကျမရှင်တန်နေပြီဖြစ်တယ်ဘုရားသခင်ကသူ့သားသမီးတွေကိုသမိုင်းကိုထူးဆင်းမဲ့လူတွေကိုမျော်လင့်ရင်မောတဲ့သူတွေအနေနဲ့သွားခိုင်းတာမဟုတ်ဘူးယုံကြည်ခြင်းနဲ့အခုကလေးကပင်လင်ယုံကြည်တဲ့အရာတွေကဖြစ်နေပြီဆိုရဲစိတ်ချမှုမျိုးနဲ့ confidence မျိုးနဲ့ရှောက်လန်းတဲ့သူတွေဖြစ်စေခြင်းသာရအသက်ရဖို့ရန်အတွက်ဆိုတာကျမတို့မျော်လင့်နေတာမဟုတ်ဘူးမျော်လင့်နေတဲ့အရာမဟုတ်ကျမတို့ခရင်ဗနီးယားကတနေ့ကျငါကောင်းကင်သွားဖို့မျော်လင့်နေဆွဲသူရှိလားအဲ့တော့မျော်လင့်ပြီးမောနေတဲ့လူရှိလားမရှိဘူးယုံကြည်ခြင်းဆိုတာဘာလဲအခုခရေကဘင်လင်တင်ဟာကောင်းကင်ကိုငါသွားဖို့သွားရမယ်ဆိုစိတ်ချမှုအပြည့်အစုံရဲ့အထဲမှာရှိတယ်အဲ့ဒီပြင်နောက်ထပ်ကျမတို့သိတဲ့အရာတစ်ခုပါအခုအသက်ရှင်နေတဲ့အချိန်မှာခရေကဘင်လင်ငါတို့ကသာရကောင်းကင်မှာအသက်ရှင်တကယ်တော့အသက်ရှင်နိုင်တယ်အဲ့တော့ကျမတို့ဘုရားခင်ပြောတယ်နိုင်ငံတော်မြေကြီးမှာတီထောင်ပါစေဘယ်နှယောက်သိလဲကျမတို့မြေကြီးမှာငရဲလိုနေရမှာမဟုတ်ကောင်းကင်ဘုံကဲ့သို့မြေကြီးမှာနေရမှာဖြစ်တယ်ဘာကြောင့်မို့လဲယုံကြည်ခြင်းကတင့်ကိုအဲ့လိုအသက်ရှင်စေတယ်ယုံကြည်ခြင်းကဖြစ်လာမယ်လို့ပြောတာမဟုတ်ယုံကြည်ခြင်းဖြစ်နေပြီလို့မြင်ခြင်းစုကျေးဇူးတွေထဲမှာယုံကြည်ခြင်းစုကျေးဇူးဆိုတာလည်းပါဒါဆိုရင်ယုံကြည်ခြင်းစုကျေးဇူးကခမည်းတော်ဘုရားပေးယုံနေတာမကဘူးယုံကြည်ခြင်းဆိုတာကဥပရိသဖြစ်ယုံနေတာမကောက်ယုံကြည်ခြင်းဆိုတာတန်ရှင်းသောဝိညာဉ်တော်ပေးတဲ့စုကျေးဇူးလေးဖြစ်တယ်စုကျေးဇူးဆိုတာဘာလဲအမြဲတမ်းမှကျမတို့ကိုသဇုံတစ်ခုလုံနိုင်ဖို့ရန်အတွက်အစွမ်းအစပေးခြင်းဖြစ်တယ်စုကျေးဇူးဆိုတာအစွမ်းအစဖြစ်ဘာကြောင့်မလဲတန်ယုံကြည်ခြင်းရှိလို့ရှိရင်လူနာရီသင်ကျမ်းမာစေနိုင်တယ်တန်ယုံကြည်ခြင်းရှိလို့ရှိရင်Signs and wonders and miracles. No man look on our ego, then pull on it. Then I young jin shiloshin. Ludego, ewin gili deo, yeans are the hornine. Young jin, when you know what, I jam tomorrow, young jin sway. Swing he go bear. Young jin sore, su jesu go bear. Young jin, when you know yet, less on pit. A payala tomorrow, young jin, su jesu pay.ရှင်ယုံနာမကောက်ယုံကြည်ခြင်းအတီးလေးတီးစေခြင်းအဲ့တော့အတီးတီးဖို့ဆိုတာကတော့စုကျေးဇူးနဲ့မတူစုကျေးဇူးဆိုတာသင်ဘက်ကနေကောင်းလို့ရတာမဟုတ်ဘူးဖခင်နဲ့အတူရှောက်လန်းလို့ဆိုတာထက်ဖခင်ဘက်ကကောင်းကြီးပေးခြင်းဖခင်ဘက်ကတစ်ဖက်သက်ကျေးဇူးပြုခြင်းဖြစ်တယ်ကိုယ့်ဘက်ကနေလက်ခံတယ်ဆိုရင် I receive it ဆိုရင်အခမဲ့ free of charge သင်လက်ခံလို့ရတယ်ဒါပေမဲ့အတီးတီးဖို့ကကြတော့အဲ့လိုမျိုးအလုံးမလုံးအသေးသေးလာဖို့အတွက်အပင်ညာအမြင့်ဆွဲရတယ်ပြင်ဘာလို့ရလဲနော်ပင်စီနဲ့အကိုင်းနဲ့ချိတ်ထားရတယ်ပင်စီရဲ့အမြင့်နဲ့ချိတ်ထားရတယ်ဒီယင်းနီးမှုတွေအထဲတွေကနေပြီးတော့မှပဲအသီးဆိုတာသီးလာဒီလိုပဲဝိညာဉ်အသီးတွေသီးလာဖို့ရန်တည်းလေဘုရားနဲ့ကျမတို့ကမြန်မြန်ချိန်ယူရဝိညာဉ်တော်နဲ့တင်မြန်မြန်ချိန်ယူရဝိညာဉ်တော်ရဲ့အသီးသီးချိန်ဝိညာဉ်တော်နဲ့မြန်မြန်ချိန်ယူဝိညာဉ်တော်နဲ့အချိန်ယူလာလေလေတင်ဝိညာဉ်တော်ဘယ်သူလဲဆိုတော့ပုံပြီးသဘောပေါက်လာလေဖះရဲ့နှလုံးသားတံပို့ပြီးတော့သဘောပေါက်လာတယ်သဘောပေါက်ရင်တော့မကတော့သင်ရဲ့အသက်တာထဲမှာသူ့ရဲ့သဘောထားတွေကစီးစင်းလာတယ်သူ့ရဲ့အတွေးခေါ်တဲ့သင်ရဲ့အထဲမှာစီးစင်းလာတယ်သူနဲ့သင်ဟာတလုံးတဝရဲဖြစ်လာတယ်နှစ်ယောက်ခွဲလို့မရတော့ဖះခင်မြင်တယ်လို့သင်မြင်လာတယ်ဖះခင်ခံစားလို့သင်ခံစားတယ်ဖះခင်ယုံကြည်လို့သင်ယုံကြည်တယ်ဖះခင်ချစ်လို့သင်ချစ်တယ်ဖះခင်စိတ်ရှည်လို့သင်စိတ်ရှည်တယ်ဖះခင်ကာမဂုဏ်ချုပ်တီးနိုင်လို့သင်လည်းကာမဂုဏ်ချုပ်တီးနိုင်လာတယ်ဟာလေလုယာဘာကြောင့်မလဲသင်ဖះနဲ့တလုံးတဝရဲဖြစ်လာလို့အဲ့ဒါကိုဝိညာဉ်အတီးတီးရလို့ခေါ်တယ်။ယုံကြည်ခြင်းရှိတဲ့လူတွေကဘလို့အခက်ခဲပဲလာလာဘလို့ပြဿနာပဲကြုံကြုံတို့ကအများနဲ့တည်တတ်တဲ့သူတွေဖြစ်လိမ့်မယ်။အဲ့တော့ဝိညာဉ်စုကျေးဇူးဆိုတာလည်းအရေးကြီးတယ်။ဒီစုကျေးဇူးတွေကကျမတို့ရဲ့အသက်တာမှာဖရာသခင်ဘယ်သူလဲဆိုတာလူတွေကိုပေါ်ပြဖို့ရန်အတွက်ဖရာသခင်ပေးတဲ့အစွမ်းအစဖြစ်တယ်။ဝိညာဉ်အတီးရလည်းတပြိုင်တည်းထဲပဲအရေးကြီးပါတယ်။
ဝိညာဉ်အသီးကသင်ရဲ့အသက်တာမှာကြုံလာရတဲ့ပြဿနာတွေသင်ဘုရားသခင်ရဲ့ပုံတံနီးတူပြန်လေတုံ့ပြန်နိုင်ဖို့ရန်အတွက်ဖြစ်တယ်